Along with Mingaba, you can match the Facebook name, YouTube channel, and choose over there. Along with the Tari Tai, the Abima Manchester United, the transfer window, and Batada, now Nibia, Pianluene, the Charcha, those sales are the Shide. The Mayor Coach, you know, Jati, the Chinya, Manchester United, Lojinide, Danglan Rice Ball, Danglan Rice Ball, Along with the Tari Tai, United, the Bowen, Purain Chide, Ninzilum, Yopa, Tate, and Gladi, Along Lojinide, Xama Pite. Nashima Danglan Rice Car, Ataka, Nasatoni Beshide, Kaba, a Kaunzon, Queen, Examati of Chide, Tatuye, Kalapauji, Ha, Transport Market, Majuru Consanga, than Shide, Danglan Rice Gate, Tanjiga, Kalapauji, Juru Consanga, than Same, Divin Waisoga, Pigaria, Dunga, Pound Tantia, Lutamatare to go, Diadima, Pound Tantia, and Hasi, Pipiani, Tamatare. So Danglan Rice School, Cogine, Athene, Dema, Manchester United, Athene, Balabi, Eritan Ha, Lujin, the Tema, Namati. ကစားမတယောက်ဖြစ်တတ်မှတ်ထားသလိုချယ်ဆီအပါဝင်တော်တော်များများကလည်းစစ်စားနေတယ်ခဏကဒန်ဂလန်ရိုက်စ်ကသူ့ကိုယ်တိုင်အသင်းပြောင်းခြင်းတယ်အဓိကပြကစားမပွားမှာဝက်ဆန်အသင်းတစ်သင်းနဲ့မှာပဲဆက်နေတာထက်ချယ်ဆီအသင်းပါဝင်ထိတ်တန့်ကလပ်တွေစိတ်ဝင်စားနေပေမဲ့လည်းစန်ဂျိန်တင်ပြောင်းရွှေ့ခြင်းဈေးတတ်မှတ်ခံထားရတဲ့အတွက်သူ့ဘော်ကိုလိုချင်တဲ့ကလပ်တွေနဲ့မရနိုင်ပါအဲ့ဒီပြောင်း
ตั้งแต่ท่าเดแต่เมื่อไรยูไนเต็ดก็ตากลัสซันเจนตินเปียวช่วยเจที่ต้องมีรอตู้กูคอมเมซอบีพบยาท่าเดตอนนี้ชีเดซันเจนตินเปียวช่วยเจต้องมีดีก็ยูไนเต็ดซีซั่นเดดังกล่าวไรส์เกตันเจกูปองตันเตียนเนสเซตีตั้งแต่ท่าเดแมนเชสเตอร์ยูไนเต็ดก็ตัวเดมาร์คลัสซันเจนตินเจต้องนักก็พบปากกูบ้านท่าวเนสชาวคุณิกาจูเวนตุสก็เนลุงเอกซามาฮาวพบปากกูจะจบยังเขายูโรงกาโมรินโญกาซันเจนตินเจต้องท่าเดไอ้หน้าไปมายูไนเต็ดก็ซันเจนตินเจเดก็
ဒီနေ့တတိယအကြိမ်နောက်ထပ်တစ်ခါစံချိန်တင်ပြောင်းရွှေ့ခြင်းမျိုးသုံးလားဆိုတဲ့အချက်တစ်ချက်စဉ်းစားလာတယ်ဒါပေမဲ့ဒန်ကလန်ရိုက်စ်လို့ကစားမမျိုးကိုလူတိုင်းကလူချင်းနေတဲ့အတွက်ယူနိုက်တက်ကတကယ်ကိုစိတ်ဝင်စားတယ်ရိုက်စ်ကအမှန်တိုင်းပြောရင်အခုဆိုရင်ကြည့်ပြကျွန်တော်မနေ့ကဆိုရင်ကျွန်တော်ပြောတဲ့သတင်းထဲမှာဝူဗာဟန်တန်ကွင်းလက်ကစားမဝူဗင်နက်ဗတ်စ်လည်းပါတယ်ဒါပ
Neves လို့ကစားမမျိုးတန်းတရာဆိုရင်တော့ Rice ကတန်းတရာ20တော့တန်သွားပြီ။ဒါကြောင့်လဲဆို Ruben Neves က340လောက်ပဲရှိတဲ့ချိန်မှာ United စိတ်ဝင်စားတဲ့ချိန်မှာပြောင်းရွှေ့ကြီးကထုံတိုးတက်လာတယ်။ဒါ Wolf ကလည်းဆွတ်တောင်းနေတဲ့ချိန်မှာ Declan Rice ကတန်း120ဆိုတဲ့အချက်ပေါ် United ကတော့ပေါင်တန်း120 ठी Declan Rice ကိုပေးဖို့စဉ်းစားထားတယ်ဆိုပြီးဖော်ပြထားတယ်။ဆိုတော့ဘလုံးချစ်ပိတ်သက်ဒီနေနဲ့ဘလို့မြင်လဲ Declan Rice ကရောတကယ်ပေါင်တန်း120 ठी ရောတန်လာသူကရောဒီလောက်ထိခြေစွမ်းပြနေတဲ့ကစားမတယောက်အနာဂတ်မှာတော့ Gareth Southgate ကချီးကျူးထားတယ်အင်္ဂလန်ရဲ့အနာဂတ်အသင်းကောင်းဆောင်တယောက်ဖြစ်လာနိုင်တယ်ဆိုတဲ့အချက်ဒီကရော Declan Rice ရဲ့တန်ကြီးကိုပို့ပြီးမြင့်စေတာလား Manchester United ကရောများပြလာတဲ့ကွင်းလင်ကစားမတွေမှာ Declan Rice ကတကယ်လိုအပ်တယ်လို့ရောထင်လားလက်ရှိမှာရောဝက်ဆန်ကသူ့ကိုလွယ်လွယ်ကူကူဈေးပေါပေါနဲ့ရောထွက်ခွာခွင့်ပြုမလား Manchester United ပြည်သက်တည်နေရော Declan Rice ကတကယ်ရောတန်းတရာတန်တယ်လို့ထင်လားတန်းတရာတော့မဟုတ် United ကတန်း120လောက်ထိပေးမယ်လို့စဉ်းစားထားတဲ့အတွက်ကြောင့်အဲ့120ဆိုတဲ့ကိန်းကဏ္ဍကရော Declan Rice ကိုခေါ်ယူနိုင်တဲ့အပေါက်ကလပ်ကစံချိန်တင်ပေးမယ်လို့ပြောထားတဲ့အချိန်မှာရောအဲ့တန်ကြီးကရောတကယ်ကိုများပြတဲ့တန်ကြီးလို့ထင်လားဒါပိဋကတ်တွေနေဘလို့မြင်လဲအလုံးသိထားတဲ့အတိုင်းဘောလုံးလောကအတွင်းမှာတော့နမေကျော်တိုက်ရှင်မူကီလန်အမ်ပတ်ပေတို့ဟာလန်တို့အပြောင်းရွှေ့တွေအားလုံးဟာအရန်ကိုစိတ်ဝင်စားနေတယ်ဒီနေရာမှာဟာလန်ရဲ့အပြောင်းရွှေ့ထက်အမ်ပတ်ပေရဲ့အပြောင်းရွှေ့ဟာဒီဘက်ရပ်ပိုင်းတွေမှာတောက်လျှောက်ကိုလှုပ်ရှားနေတယ်ဒါပေမဲ့ဟာလန်ကတော့လက်ရှိမှာသူ့ရဲ့အနာဂတ်နဲ့ပတ်သက်လို့ဆုံးဖြတ်ချက်အားလုံးသိထားပြီးသားလာမယ့်မေလကုန်မှာဟာလန်ရဲ့ရောကြီးစာချုပ်ယူရို85တန်းဟာအဆုံးသတ်မှာဖြစ်ပြီးတော့ဘရစ်ရှားဒေါ့မန်စိတ်ကြိုက်ထိ ंछ ုပ်ခွင့်ပြန်ရမယ်ဒီချိန်မှာအေဂျင့်ဖြစ်သူမီနိုရီယိုလာကဟာလန်ရဲ့အပြောင်းရွှေ့နဲ့ပတ်သက်လို့အကောင်းဆုံးဒီဖြစ်နိုင်မယ်ကံလာမှုတွေကိုတောက်လျှောက်ဆွေးနွေးလက်ရှိတဲ့အချိန်မှာဘာဆိုနာအသင်းရီယယ်မက်ဒရစ်အသင်းပဲရစ်စင်ဂျာမိန်းနဲ့မန်ချက်စတာစီးတီးအပါအဝင်ထိတ်တန်းသောကလပ်တွေအားလုံးနဲ့ဆွေးနွေးလျက်ရှိတယ်။လက်ရှိမှာ22နှစ်အရွယ်ရှိတဲ့နော်ဝေးတိုက်စစ်မှုရဲ့ရောကြီးစာချုပ်ကယူရို85တန်းဖြစ်တည်ပြီးဧပြီလကမှတက်တန်းမကုံဆုံးခင်မီနိုရိုလာကအသင်းတစ်သင်းနဲ့သဘောတူညီမှုရဖို့လုပ်နေတယ်။ဘရစ်ရှားဒေါ့မန်ကတော့ဟာလန်ဆက်ရှိဖို့ကိုမျှော်လင့်ထားစေဖြစ်ပြီးဧပြီလမှာဟာလန်ရဲ့အပြောင်းအရွှေ့မဖြစ်ရင်သူတို့က
ကာလရှိကြတက်တန်းတိုးဖို့စဉ်းစားနေတယ်ဒီနေရာမှာဟာလန်ရဲ့ယူရို ပေးချနိုင်မဲ့အတင်းကခရှာရှာဖြစ်နေတယ်နောက်ဆုံးသတင်းတွေအရရယ်မက်ဒရစ်မန်ချက်စတာယူနိုက်တက်မန်ချက်စတာစီးတီးသုံးသင်းရှိတဲ့အချိန်မှာဟာလန်ကိုတရားဝင်ကမ်းလှမ်းထားတာကမန်ချက်စတာစီးတီးဖြစ်ပါတယ်မန်ချက်စတာစီးတီးသင်းကပြီးခဲ့တဲ့ဂျပန်တွင်ကဟာလန်အတွက်တနည်းလောက်ခါယူရို 28 တန်ထိပေးသွားမှာဖြစ်တယ်လို့ဆိုတဲ့ဒီကမ်းလာမှုဟာဟာလန်ရဲ့တောင်းဆိုထားတဲ့ပမာဏထက်နည်းနေသေးတဲ့အတွက်မီနိုဗိုင်ယိုလာနဲ့နော်ဝေးတိုက်စစ်မှုကမန်ချက်စတာစီးတီးရဲ့ကမ်းလာမှုကိုပယ်ချခဲ့တယ်ဒီနေရာမှာဟာလန်အတွက်ယူရို 935,000 ကိုတောင်းဆိုထားတယ်ဖက်ဂွာဒီယိုလာနဲ့မန်ချက်စတာစီးတီးတာဝန်ရှိသူတွေကဟာလန်ရဲ့အေဂျင့်ဖြစ်သူကိုဆက်သွယ်ခဲ့တယ်အဓိကကမီနိုရိုလာနဲ့ဘလောက်အတိုင်းတာနဲ့သဘောတူညီမှုရမလဲဆိုတဲ့အချက်မှာပြီးခဲ့တဲ့ရပိုင်ကဖော်ပြတဲ့ report တခုအထူးသဖြင့်ဒေးလီအက်စ်ပရက်မှာဖော်ပြချက်အရမန်စီးတီးကမ်းလာနဲ့28တန်းပေါ့တစ်နှစ်လောက်ခလာစာ28တန်းကိုဟာလန်ကပေးချလိုက်တယ်ဆိုတော့မန်ချက်စတာစီးတီးကโอเคဒီထက်ပိုပေးရမယ်ဆိုလဲသိတဲ့အတွက်သူတို့ကလာမယ့်ရပိုင်အတွင်းမှာဟာလန်အတွက် နောက်ထပ်ကမ်းလှမ်းမှုတစ်ခုဖြစ်ယူရို 336နဲ့36ကိုထပ်ပြီးကမ်းလှမ်းမယ်တကယ်လို့အဲ့ဒီစာချုပ်6နှစ်စာချုပ်ကိုထပ်ပြီးကမ်းလှမ်းမယ်ဒါပြင်လက်မှတ်ထိုးခြင်းအပါဝင်တခြားခံစားခွင့်နေဒီနေရာမှာဟာလန်ရဲ့အပြောင်းရွှေ့မှာအတိတော်တော်များများသဘောတူညီမှုများတဲ့အချက်တစ်ချက်ရှိတယ်အဲ့ဒါဘာလဲဆိုတော့ လက်ရှိဟာလန်ရဲ့အေဂျင့်ဖြစ်တဲ့မီနိုဗိုင်ယိုလာကသူ့ရဲ့ကစားသမားကိုလိုချင်ရင်သူတို့တောင်းဆိုထားတဲ့အချက်တီတဲကဂျီဒီအပါဝင်ဟာလန်ကိုပြန်လဲရောင်းချတဲ့အခါအတိုင်းတာတစ်ခုထိပါဝင်ပတ်သက်ခွင့်ရရမယ်ဆိုတဲ့သဘောတူညီချက်ကိုတောင်းထားတယ်ဒါကိုစီးတီးကလည်းမပေးခြင်းဘူး တစ်ဖက်ကသူ့ကိုလိုချင်တဲ့ PSG တို့တခြားသောကလပ်တွေကလည်းမပေးခြင်းဘူးရီယယ်မက်ဒရစ်အသင်းကလည်းမပေးခြင်းဘူးကစားသမားတစ်ယောက်ကိုအပြက်ဝယ်လိုက်တဲ့အခါသူတို့ကပဲ fully control လုပ်တာကိုပဲလိုချင်မီနိုရိုလာထပ်ထိန်ချုပ်တာကိုမလိုချင်ဘူးမီနိုရိုလာကလည်း 22နှစ်ပဲရှိတယ်သူ့အတွက်ရွှေလိုတောက်လျှောက်ဥပေးနိုင်တဲ့ကစားသမားတစ်ယောက်ဖြစ်တော့သူကအတတ်နိုင်ဆုံးထိန်ချုပ်ဖို့လုပ်နေတယ်အဲ့ချက်ကိုသဘောတူညီမှုမရတဲ့အတွက်ဟာလန်ရဲ့အပြောင်းရွှေ့ကအစိုးကြီးတွေကမဖြစ်တာမန်စီးတီးဘက်ကတော်တော်လေးကိုလိုက်ရောထားတယ်အထူးဖြင့်ဟာလန်ရဲ့ဖခင်ဟာမန်ချက်စတာစီးတီးရဲ့ကစားသမားဟောက်တစ်ယောက်ဖြစ်တော့ ဟာလန်အတွက်သဘောတူညီမှုရမယ်အချက်ဒီအားလုံးကိုအဂရီမန့်ရအောင်လုပ်နိုင်တယ်ဒါပေမဲ့လေနောက်ထပ်ထိန်းချုပ်မှုကိုတော့သူတို့ဘက်ကမပေးခြင်းဘူးအခုလောလောဆယ်မှာဟာလန်တို့ဘက်ကပြတ်သားတယ်မန်စီးတီးကမ်းလှမ်းနဲ့ယူရို 28တန်းကိုပယ်ချလိုက်တယ်တန်း 30နဲ့35တန်းကြာမှာမကြာခင်ကမ်းလှမ်းမယ်တစ်ဖက်မှာရီယယ်မက်ဒရစ်အသင်းအပါဝင်မန်ချက်စတာယူနိုက်တက်ကလည်းဟာလန်အတွက်ရေဒါထဲမှာရှိပေမဲ့ ESPN 3ထဏာရဲ့အဆိုအရမန်ချက်စတာယူနိုက်တက်အသင်းကိုဟာလန်ကိုယ်တိုင်ကညှင်းဖို့အသင့်ရှိတယ်ဗျအဓိကကသူသွားချင်တဲ့ပရောဂျက်သူလိုချင်တဲ့အောင်မြင်မှုမျိုးကိုရီယယ်မက်ဒရစ်အသင်းနဲ့မန်ချက်စတာစီးတီးအသင်းကပေးဆောင်နိုင်စွမ်းရှိပြီး Manchester United အသင်းမှာရနိုင်ဖို့မရှိဘူးဆိုတဲ့အဓိကဆုံးဖြတ်ချက်တစ်ချက်နဲ့ယူနိုက်တက်ကိုပယ်ချပြီးရီယယ်မက်ဒရစ်ဒါမှမဟုတ်မန်စီးတီးကိုပြောင်းချင်တယ်ဒီထဲမှာရီယယ်မက်ဒရစ်ကလည်းတကယ်လို့များကီလန်အမ်ပပေးသာပဲရစ်စိန့်ဂျာမိန်းနဲ့ကာလာရှိကြတက်တန်းတိုးသွားခဲ့ရင်သူတို့ရဲ့တာဂက်ကဖူလီတာဂက်ကဟာလန်ဖြစ်သွားပြီဒီချက်ကဟာလန်အတွက်လည်းစောင့်နေတဲ့အချက်ဆိုတော့ PSG နဲ့အမ်ပပေကြာက
ဒီကြာတော့မန်ချက်စတာစီးတီးရဲ့ယူရို20နဲ့10တန်းနဲ့ကန်လာမှုကိုပယ်ချခံထားရတယ်။30နဲ့30ငါးတန်းကြာထက်ကန်လာမှုရှိလို့တဖက်မှာလေဟာလန်ကလေသူပြောင်းချင်တဲ့ကလပ်အသင်းနဲ့ပတ်သက်လို့အောင်မြင်မှုယုံကြည်မှုအပြေးအဝါရှိနိုင်လို့အနာဂတ်မှာသူတို့အကောင်းဆုံးဖြစ်နိုင်မယ့်ဆုံးဖြတ်ချက်ကိုရော်ဂျင်းစာချုပ်အီဗလာ30ရည်နဲ့မကုံခင်မှာဆုံးဖြတ်တော်မှာဖြစ်တယ်။မန်စီးတီးကိုပဲရောက်မလာရယ